ตุ๊ดเดียวกูถွေบีฉันเน่ตู้โกจม่าเย็นเน่มาต้วยญีเก่ริ้นจูลาเปญญะเย่ตู้เย่กูเย่ยีคงนันเน่วงไนเช่เปียวชูมาเร่เมลဖြစ်နေပြီတော့ဘာလို့ဟိုဘာတွေဘေးじゃん။ဟိုမိမိတို့ငငယ်တော့ကကြားမကြီးကောင်းအောင်ဆိုပြီးတော့အဖိုးကအဆက်လိုက်တာလေ။အဲ့ဒါအကျော်မပြီးတော့စားလိုက်မိတာ။အဲ့ဒါအီကော်လုံးမဲကုန်လေ။ Are you trying to punish me? I don't know how many times I can apologize. I never asked you to. You can do whatever you want, Elena. I really don't care. Damn, mommy. I just want to bitch. ကလေးဖေကောကလေးဖေကကိုကိုမြင့်ပေါ့ဖះရေဖះဖះကလေးအဖေဟာဘသူပါလို့လွှဲချခြင်းသေးတာလားဟင်မဟုတ်ပါဘူးကိုကိုမြင့်ကမာဂရက်ဒီမှာကိုကိုမြင့်ရှစ်ဟာရှင်မာဂရက်နဲ့နေပါကောင်းပါလေမင်းနဲ့စားသွေးတဲ့နေကစားငါရင်ဖွင့်တာချစ်တစားပါဖွားခဲ့တာတည်ရဲ့ပြီးတဲ့တွေ့ကြတဲ့မှာအချစ်တွေ့လိုက်ပါအကိုကြီးဆိုပါတော့တိတ်ကြာကြာမနေနဲ့နော်မနေပါဘူးကိုကြီးကြနေနော်မြတ်သေးလိမ့်မယ်မဟုတ်တာမရတယ်ကွာမြန်မြန်သာပြန်လာခဲ့ပါအကိုကြီးဆစ်ချက်ပါနော်ဆစ်ချက်ပါဆစ်ချက်ပါ You have boyfriend? No, I don't have a boyfriend. Honey, why you don't have? You look so pretty, like model, cheerleader, something pretty. You like long or short nails? Short nails. Oh, honey, that's why you don't have a boyfriend.